ဒါရှိမြခင်ယာဒီကိပတ်မာသာကြီးအမေဖြစ်ကံတော်မှာကချင်းပြည်နယ်တန်ဖွဲသာသနာဩစုမှာဖျားမှုတော်ထန်းဆောင်နေတဲ့စိန့်ဖရန်စစ်ဇေဗီးယာဒလရှင်အတင်းကိုင်းမှစစ်စတာထရီဇာနယ်လီအာမြော့ရဲ့အမေကိုပြေးကြပေးမှဖြစ်ပါလေဒေါ်ဒရှင်စစ်စဲထရီဇာနယ်လီအာမြော့ရဲ့အမေကဒေါ်ဒရှင်များအားလုံးချားနာသိရှိရန်အတွက်အတင်းတော်ရဲ့အင်္ကာရဲ့လေဘာဖြစ်တဲ့ကာကြီးမကွဲမပြားပဲဒလုံးတော်ရတဲ့ရှိချင်းခါကိုကြီးတန်ရှင်းစင်ကြင်ကားငယ်အယဲ့ရနေ့အစင်တိရှိနေခြင်းကာကြီး ခရစ်တော်ယေရှု၏တမန်တော်တို့မှအဆက်ဆက်ဆင်းသက်လာခြင်းကိုဖြေချပေးဖို့ရန်အတွက်တောင်းခံထားခြင်းဖြစ်ပါတယ်။ဒေါရက်ရှင်ဆက်ထရီဇာအနလီအာမြွန်ရဲ့ညီအစ်ကိုတော်မှအပေါင်းတို့တမန်တော်တို့မှဆင်းသက်လာ၍တခုတည်းသောတန်신သောကက်သလစ်အသင်းတော်ကိုလေးုံကြည်ပါ၏။ The Church is one ။အသင်းတော်သည်တခုတည်းဖြစ်သည်။ The Church is holy ။အသင်းတော်သည်တန်신သည်။ The Church is apostolic ။တမန်တော်ကြီးတွေကလည်းဆင်းသက်လာသည် the church is catholic အသင်းတော်ဒီကက်သလစ်ဖြစ်သည်ဒါကက်သလစ်ကိုဗြိတိသန်တွေရောခရစ်ယာန်တွေအားလုံးယုံကြည်ဝန်ခံကြရတဲ့ nice ယုံကြည်ရာအချက်ဖြစ်ပါတယ်တခုနဲ့တခုဘလို့မှဒီသန်စီခွဲပြလို့မရနိုင်တဲ့ဒီဝိဓေသာ၄ခုကအသင်းတော်ဆိုတာရဲ့ဂျန်အင်းလက္ခဏာတွေ ਨੇ သူမရဲ့ mission တာဝန်ကဘာလဲဆိုတာကိုပေါ်ပြနေပါတယ် ဒီဝိသေသလက္ခဏာ၄ခုကိုအတင်းတော်ကသူ့ဘာသာသူဘိုင်းဆန်ရယူထားတာမဟုတ်ပါဘူး။တန်ရှင်သောဝิญဉာဉ်တော်မြတ်ဖျားအဖြစ်ခရစ်တော်ဖျားရှင်ကအတင်းတော်ကိုတခုတည်းဖြစ်အောင်တန်ရှင်နေအောင်ကက်တလစ်ဖြစ်အောင်တမန်တော်တို့မှာစิ้นသက်လာအောင်ပြုလုပ်ပေးထားတာဖြစ်ပါလေ။ဒီအည်သွေး၄ခုတွေကတခုစီတိုင်းကိုလက်တွေ့ဖြစ်လာအောင်ခရစ်တော်ကအတင်းတော်ကိုတောင်းဆိုဖိတ်ခေါ်ထားတာဖြစ်ပါလေ။ဒီအည်သွေး၄ခုကို အသင်းတော်ကဘုရားထံတော်ကနေလက်ခံရရှိထားတယ်ဆိုတာကိုလက်ခံနိုင်ဖို့ကယုံကြည်ခြင်းရှိမှာပဲဖြစ်ပါတယ်ဒါပေမဲ့အသင်းတော်ရဲ့တမန်တော်ချက်မှာဒီ EE တို့တွေကိုမြင်တွေ့ရတဲ့အခါမှာယုံကြည်ခြင်းအားဖြင့်ဒါလည်းမခပဲねလူရဲ့အုံနှောင်းနဲ့ဂျိုးချောင်းဆင်ကျင်တုံတရားအားဖြင့်လည်းတည်လာနိုင်ပါတယ်ပထမအဆုံးချက် The Church is one အသင်းတော်ဒီတစ်ခုတည်းဖြစ်သည့်အချက်ရဲ့အသေးပေကိုလေ့လာကြရအောင်အသင်းတော်ဒီတူမဤပင်ယင်းချက် တခုလဲဖြစ်သည်အတင်းတော်ကဒုမရဲ့ပြင်းရင်ဖြစ်တဲ့ပုပ်ကို၃ပါးတစုဖျားရဲ၌ရှိတော်မူတဲ့ခမည်းတော်ဖျားတားတော်ဖျားတန်ရှင်တော်ဝဉဉတော်မြတ်ဖျားတို့ဤ unity တလုံးတဝရရဲဖြစ်နေကြခြင်းကြောင့်မို့တခုလဲဖြစ်ခြင်းဖြစ်ပါလေနောက်တစ်ချက်အတင်းတော်ကဘာကြောင့်တခုလဲဖြစ်နေရသလဲဆိုလို့ရှင်ဒုမကိုတီထောင်ခဲ့သူကြောင့်မို့ဖြစ်ပါလေလူအဖြစ်ကိုယူတော်မူသောငင်းချမ်းခြင်းဤအရှင်ကလောကကတိုင်တော်အဖြင့်လူသားတွေအားလုံးကိုထာဝရဖျားရှင်တဲ့ ပြန်လေပောင်းဆက်စီနေခဲ့ပြီးတော့လူမျိုးတစ်မျိုးခန္ဓာတော်တစ်ခုတည်းမှာလူသားတွေအားလုံးကိုပြန်လေပောင်းစီစီခဲ့လို့ဖြစ်ပါတယ်နောက်ချက်ကအတင်းတော်ကဘော့ကြောင့်တစ်ခုတည်းဖြစ်နေတယ်လဲဆိုရင်သူမရဲ့ဝိညာဉ်ကြောင့်もဖြစ်တယ်အတင်းတော်ရဲ့ဝိညာဉ်ကတန်ရှင်တော်ဝိညာဉ်တော်မျက်ဖြာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်မျက်ဖြာကရုံကြည်သူတွေရဲ့အထင်းထဲမှာရှိနေတော်မူပြီးတော့အတင်းတော်ကြီးတစ်ခုလုံးကိုအုပ်ချုပ်ရရှိတယ် တန်ရှင်သောဥညေတော်မြတ်ဖျားကယုံကြည်သူတွေအကြားမှာအံဩစရာကောင်းစွာနဲ့အသင်းတော်အတိုင်းဝိုင်းတစ်ခုဖြစ်စေပြီးတော့ယုံကြည်သူတွေကိုခရစ်တော်ရဲ့အလွန်ကြီးကဲစွာပေါင်းဆက်နေအောင်ပြုလုပ်ပေးတာကြောင့်မို့အသင်းတော်ရဲ့ဓလົງတော်ရဲဖြစ်ခြင်း unity ကိုအဓိကဖြစ်စေတာကတန်ရှင်သောဥညေတော်မြတ်ဖျားဖြစ်ပါတယ်။တော်ဒရှင်စက်ဆယ်ထရီဇာနယ်လီအာမြုံနဲ့ညီကုံဘောင်နဘောင်တို့အသင်းတော်ရဲ့အဓိကအနှစ်က unity ဓလົງတော်ရဲဖြစ်ခြင်းဖြစ်တယ် အသည်းတော်စတင်ဖြစ်ပေါ်လာတဲ့အဆအကဲကနေဒီကနေ့အထိဒီတစ်ခုတည်းဖြစ်တော့အသည်းတော်ထဲမှာအလွန်များပြားတဲ့မတူညီခွဲပြမှုတွေရှိနေတယ်။ဘာကြောင့်မတူညီခွဲပြမှုတွေအများကြီးရှိနေရကြလဲဆိုလို့ရှင်။တစ်ခုနဲ့တစ်ခုမတူတဲ့ဘုရားသခင်၏အလွန်များပြားတဲ့ကြီးစိုးတော်၏ကြောင့်ရယ်။နောက်ပြီးတော့ထိုကြီးစိုးတော်၏လက္ခဏာရရှိတဲ့လူတွေကတယောက်နဲ့တယောက်မတူညီကြလို့ဖြစ်ပါတယ်။တစ်ခုတည်းဖြစ်သောဘုရားသခင်၏လူမျိုးတော်ရဲ့စီလို့မှုအတွင်းထဲမှာ မတူညီကြွဲပြတဲ့လူမျိုးအသီးဒီယဉ်ကျေးမှုအသီးဒီကလူတွေတစုတဝေးကြီးပါဝင်နေကြတယ်။ယုံကြည်သူခရစ်ယာန်တွေအချားမှာတယောက်နဲ့တယောက်ကြီးစုတော်တွေမတူကြဘူး။လှုပ်ဆောင်ရတဲ့တာဝင်း၊ရာဒူးမတူကြဘူး။အခြေအနေတွေမတူကြဘူး။ပဝါပုံစံကလည်းမတူကြဘူး။အတင်းတော်ကြီးရဲ့အတိုင်းဝိုင်းထဲမှာနေရာမှန်တနေရာမှန်ရှိနေပြီးတော့၎င်းတို့ရဲ့ယဉ်ကျေးမှုထုံးတမ်းစဉ်လာတွေကိုဆက်လက်ပြီးတော့ထိန်းသိမ်းကြတဲ့တီးတဲ့အတင်းတော်ကြီး particular charges ရှိပါတယ်။တပေါင်းစံတပြင်းညီမဟုတ်တဲ့အင်မတန်များပြားစွာကွဲပြားမှုတွေရှိနေခြင်းကအသင်းတော်ရဲ့ unity တလုံးတဝ ારે ဖြစ်ချင်းကိုဆန့်ကျင်မနေပါဘူး။ဒါပေမဲ့အသင်းတော်ရဲ့တလုံးတဝ ારે ဖြစ်ချင်းကြီးစိုးတော့ကိုတောက်လျှောက်ခြိမ်းခြောက်နေတာကအပြစ်နဲ့အပြစ်ရဲ့အကျိုးဆက် window ဝန်ပိုးကြီးဖြစ်ပါလေ။ဒါကြောင့်လေငြင်းချမ်းစွာဖြင့်စီးနောင်ထားတဲ့တန်ရှင်သောဝိညာဉ်တော်မြတ်ဖရာဤတလုံးတဝ ારે ဖြစ်ချင်းကိုဆက်လက်ပြီးတော့အဆောင်ထင်းကြဖို့ ခရီးရန်ဒီကိုတမန်တော်ကြီးတွေကနှိုးဆော်ခဲ့ရတာဖြစ်ပါတယ်။ इफ သုဩရာစာအခန်းကြီး၄ခန်းငယ်၃။သင်တို့အားခြိနှောင်ထားသောငြင်းချဲတရားခြင်းအဖြင့်ဝိညာဉ်တော်၌ပေါင်းစည်းနေခြင်းကိုထိန်းသိမ်းကြရန်စေအားထပ်တမ်းစွာကြိုးစားအားထုတ်ကြလော့။သရရှိညီခေါမတော်မှပေါလို့တယ်။တယ်။တော့ဝါတွေဖြစ်အောင်ခြိနှောင်ထားတဲ့အရာတွေကဘာတွေလဲ။ပထမအဦးဆုံးနဲ့အရေးကြီးဆုံးကချစ်ခြင်းမေတ္တာတရားဖြစ်တယ်။ ချစ်ချင်းမြတ်တာတရားကအရာအလုံးကိုလုံးဝပြီးပြည့်စုံတဲ့တဟဆာဒရှိနေမှုနဲ့ပေါင်းစည်းပေးထားတယ်။ကောလောသေဩဝါဒစာခန်းကြီး၃ခန်းငယ်၃၄အထူးသဖြင့်ခက်သိန်းသောအရာတို့ကိုလုံးလုံးလျားသင့်မြတ်စေခြင်းဖြင့်ပေါင်းစည်းပြီးသောချစ်ချင်းမြတ်တာကိုလေဆွဲကင်ထားကြလော။ဒါပေမဲ့မမီးရနိုင်တဲ့အချီးအနှောင်တွေအဖြစ်ဒီလောကကြီးထဲမှာအဲ့ဒီအဖြစ်သွားနေတဲ့အသေးတို့ကြီးကိုစီးလုံးနေအောင်လို့ခြိနှောင်ဖိထားတဲ့ မိနိုင်တဲ့အချီနှောင်တွေလည်းရှိပါတယ်။နံပါတ်၁ကတမန်တော်ကြီး၃ထံကနေရရှိခဲ့တဲ့ယုံကြည်ခြင်းတစ်ခုတည်းကိုယုံကြည်ဝင့်ခံခြင်း။နံပါတ်၂ကဝိပြုရှိခိုးကိုးကွယ်ခြင်း၏အထူးသဖြင့် Sacraments 2များကိုအများနှင့်အတူပါဝင်ပြီးတော့ခြင်းပခြင်း။နံပါတ်၃ချေကဆရာဘိသိက်မင်္ဂလာဥပဇင်းကြီးတိတ်ခာယေဟန်တိတ်ခာတွင်ခြင်း Sacraments 2ဖြင့်တမန်တော်ကြီးများ၏အရက်အရာကိုဆက်လက်ခံယူခြင်း။ဒီ၃ချေက အသင်းတော်ရဲ့တလုံးတော့ရတဲ့ဖြစ်ချင်းကိုခြိနှောင်ထားတဲ့မြင်နိုင်တဲ့အခြိနှောင်တွေဖြစ်ပါတယ်။ဒုရရှိညီကိုမောင်မောင်ပေါ့တို့ခရစ်တော်တည်ထောင်တော်မူခဲ့တဲ့အခုဒီတော့အသင်းတော်ကဘယ်အသင်းတော်ဖြစ်တယ်လဲဆိုလို့ရှင်ကျွန်တော်တို့ဤကယ်တင်ရှင်ကတည်ခြင်းကလည်းရှင်ပြန်ထမြောက်တော်မူအပြီးမှာအသင်းတော်ကိုထိမ့်သိမ်းစောင့်ရှောက်ဖို့ရှင်ပေသူကိုအနှံန်ခဲ့တယ်။အသင်းတော်ကိုကြေပြန်စေဖို့အုပ်ချုပ်ဖို့ရှင်ပေသူနဲ့အခြားတမန်တော်ကြီးတွေကိုတာဝန်ပေးခဲ့တယ်။ဒီကနေ့လက်ရှိကဘာကြီးမှာ အတိုင်းအိုင်းအဖွဲ့အစည်းတစ်ခုအဖြစ်နဲ့ရှိနေတဲ့ခရစ်တော်ဒီထောင်တော်မူခဲ့တဲ့ထိုအသင်းတော်ကကက်သလစ်အသင်းတော်တွေမှာတည်ရှိနေတယ်။ကက်သလစ်အသင်းတော်ကရှင်ပေထရုကိုဆက်ခံတဲ့ပေါရာဟံမြင့်ကြီးနဲ့ပေါရာဟံမြင့်ကြီးနဲ့ဓလုံတော်ရဲရှိနေကြတဲ့ဆရာတော်ကြီးများဤဥ္စောင်မှုအောက်မှာရှိနေတယ်။အသင်းတော်ရဲ့ unity ဓလုံတော်ရဲဖြစ်ခြင်းတစ်ခုရဲဖြစ်ခြင်းကိုထိ곕နေတဲ့ဒံယာရီအကြောင်းတကယ်တော့ဖျားဤဤတစ်ခုတည်းသောအသင်းတော်ထဲမှာ စာကလေးကကိုစိတ်ဝမ်းခွဲပြမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒါကိုအလွတ်အလွန်ဆိုးသားသောအမားအဖြစ်နဲ့တမန်တော်ကြီးတွေကပြင်းပြင်းထန်ထန်ပြစ်တင်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းရာစုနှစ်တင်မှာပေါ်ပြီးတော့ကြီးကျယ်တဲ့စိတ်ဝမ်းခွဲမှုတွေပေါ်ပေါ်ပြီးတော့ဖြစ်လာတယ်။တချို့တွေကကက်ဒလီအတင်းတော်နဲ့ပြည်စုံစွာပေါင်းဆက်မှုမရှိကြတော့ဘဲနဲ့ခွဲထွက်ခဲ့ကြတယ်။ဒီလိုဖြစ်ရတာအများသောအဖြစ်နှစ်ဖက်စလုံးကိုအပြစ်တင်ရမှာဖြစ်တယ်။ခရစ်တော်ကြီးခန္ဓာတော်ဖြစ်တဲ့အတင်းတော်ကြီးရဲ့တခုရေးဖြစ်ခြင်းကို ခွဲပြသွားစီတာကလူရဲ့အဖြစ်မှာပါပဲနဲ့မဖြစ်နိုင်ပါဘူးဒါပေမဲ့အဲ့ဒီလူကက်ဒလီအတင်းတော်ကနေခွဲထွက်ခဲ့ခြင်းကြောင့်မို့ခရိယံ gain ွဲတီအများကြီးရှိလာတယ်အဲ့ဒီခရိယံ gain ွဲမိသားစုတွေမှမွေးလာလို့ထိုအတင်းတော်ရဲ့ရုံကြည်ခြင်းကိုတင်ကြားခံလာရတဲ့ယနေ့ခေတ်မှာရှင်သန်နေကြတဲ့လူတွေကိုမူလအစအတင်းတော်ကနေခွဲထွက်ခြင်းအဖြစ်နဲ့ဆက်စွဲလို့မရနိုင်ပါဘူးသူတို့တွေကိုကက်ဒလီအတင်းတော်ကအကြီးအကဲခရိယံများအဖြစ်နဲ့ ယိုတိလီစာလက္ခဏမြဲ့နိုးပါれစီကြောခြင်းခံယူခြင်း၌ယုံကြည်ခြင်းဖြင့်ဖြောင်းမတ်ခြင်းကိုရရှိခဲ့ကြပြီဖြစ်တဲ့သူတွေအားလုံးဟာခရစ်တော်၌သွတ်သွင်းခံရခြင်းကိုရရှိကြပါれဒါကြောင့်မို့သူတို့တွေဟာခရိယံများအဖြစ်နဲ့အခေါ်ခံကြရဖို့အခွင့်အရေးရှိပါれကက်သလိအတင်းတော်မှသာသမီတွေကသူတို့တွေကိုသခင်ခရစ်တော်၌ညီအစ်ကိုများအဖြစ်နဲ့လက်ခံကြရမှာဖြစ်ပါれဒါ့အပြင်တမာတရားသူနဲ့တန်ရှင်းဖြူစင်ခြင်း certification ကုံအင်္ကာရီအများကြီးကိုကက်သလစ်အသင်းတော်ရဲ့မြေနိုင်တဲ့ဘောင်တွေအပြင်ဘက်မှာလဲတွေ့ရှိရပါတယ်။ဘုရားသခင်ဤနှုတ်ကပတ်တော်တမားချန်းစာကြီးစုတော်အသက်တာယုံကြည်ခြင်းမျှော်လင့်ခြင်းခြေလေးမျက်ခြင်းတန်ရှင်တော်ဝိညာဉ်တော်မြတ်ရဲ့အခြားအတွင်ဂျေဇုတော်တွေနဲ့နောက်ပြီးတော့မြေနိုင်တဲ့ဂုံဒရက်တွေကလည်းအခြားအသင်းတော်တွေထဲမှာရှိနေတာတွေ့ရပါတယ်။ခရစ်တော်၏ဝိညာဉ်တော်မြတ်ကဒီခရရန်ဂိုင်းခွဲအသင်းတော်တွေအဖွဲ့အစည်းတွေကို တဲ့တင <parte. S 1> ်းခြင်းအတွက်နီးလန်းနေဖြစ်နေအထုံးပြုတော်မူပါတယ်ညီကွန်မောင်တမပောင်းတို့သူတို့တွေကထိုးပါဝါကိုဘယ်ကနေရရှိကြသလဲဆိုရင်ခရစ်တော်ကကက်သလစ်အသင်းတော်တွေမှာပေးအပ်ထားတော်မူတဲ့ပြေးွားတဲ့ဂျေဇုတော်ပြေးွားတဲ့တမရရားကနေရရှိကြတာဖြစ်ပါတယ်ခရစ်တော်ကတယ်။လုံးတော့ວ່າတဲ့ဖြစ်ခြင်းဂျေဇုတော်ကိုအသင်းတော်အပေါ်မှာအစကလေးကသွန်လောင်းပေးထားခဲ့ပြီဖြစ်ပါတယ်ထိုးတလုံးတော့ວ່າတဲ့ဖြစ်ခြင်းကကက်သလစ်အသင်းတော်တွေမှာတည်ရှိနေတယ်ထိုးညာကိုအသင်းတော်ကဘေဒိုးမှာ ဆုံးရှုံးမသွားနိုင်ဘူးလို့ကျွန်တော်တို့ယုံကြည်ကြတယ်။ကကဘာကုံဆုံးသည့်တိုင်အောင်ထိုတလုံးတဝ ારે ဖြစ်ချင်းကိုဆက်လက်ပြီးတော့တိုးပွားနေစေလိုက်မယ်လို့ကျွန်တော်တို့မျှော်လင့်ကြတယ်။တလုံးတဝ ારે ဖြစ်ချင်း Jesus တော်ကိုအသင်းတော်အဘော်တို့ကိုရရှင်ကအစင်အမြဲပုံလောင်းပြီးနေတာဖြစ်တယ်။ဒါပေမဲ့အသင်းတော်အတွက်ကိုရရှင်အလိုရှိတော်မူတဲ့ထိုတလုံးတဝ ારે ဖြစ်ချင်းကိုဆက်လက်ပြီးတော့ထိန်းထားနိုင်ရအောင်အားဖြစ်နိုင်ရအောင်ပြည်စုံလာစီရအောင်အသင်းတော်ကအမြဲတမ်းဆုတောင်းနေရမယ်။ အလုတ်လုံနေရမှာဖြစ်တယ်ဒါကြောင့်လေကိုရောရှင်ကိုရောတိုင်းကတပီတော်ကြီးဒီစီလုံးနေနေနေအတွက်ဒုက္ခဝေဒနာခံတန်းတော်မူတဲ့အချိန်မှာဆူတောင်းခဲ့ပြီးတော့ခမီးတော်ထံမှာအစင်မပြတ်ဆက်လက်ပြီးတော့ဆူတောင်းပီးနေတော်မူပါတယ်ရှင်ရောဟန်ခန်းကြီးစခွန်ကဲငယ်20နှစ်ဩဝဖကိုရောသည်အကျွန်ုပ်၌လက္ခဏာအကျွန်ုပ်သည်ကိုရော၌လက္ခဏာတည်ရှိသကဲ့သို့တို့တို့သည်တလုံးတော့ဝါရဲရှိကြပြီးအကျွန်ုပ်တို့၌လည်းတည်ရှိစီတော်မူပါ ခရီ so, it, iko, Now, းရန်ဂိုင်းခွဲဒီအာလုံတလုံးတော့ရတဲ့ပြန်လေပြီတော့ဖြစ်လာစီခြင်းနဲ့ဆန္နာကခရစ်တော်ဤယေရှုတော်ဖြစ်ပြီးတော့တန်ရှင်တော်ဦးညင်တော်မြတ်ဖျားဤဖိတ်ခေါ်ခြင်းဖြစ်ပါတယ်ခရီးရန်ဤအာလုံတခုတဲသောအသင်းတော်၌ပြန်လေတလုံးတော့ရတဲ့ဖြစ်လာစီဆိုတဲ့တန်ရှင်နဲ့ဥတီချက်ကလူအစွမ်းအစဤအခြေချင်းဤတဲ့ကြော်လွန်နေတာကြောင့်မို့အသင်းတော်ကြီးတလုံးတော့ရတဲ့ဖြစ်ဤအထက်ကိုရရှင်ဤစူတောင်းမြစ်တာ၌အကျွမ်းမဲ့အယုံကြည်ကြပါစို့တရရှင်ကြီးကိုမောင်မောင်အောင်တို့ ဒီတော့ပဲမသာရီမီးပြေကနာကိုဒီမှာရနာပြည့်တဲ့အခါမှာကြံနေတဲ့အပိုင်းတွေကိုလာမဲ့ဗိုရူနည်းတွေမှာဆက်လက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါပါတယ်။